မောင်ရှင်ကုံမီယာကနေဒေါ်ပုံမျိုးနဲ့တရားဝင်အစာဦးသိဖွင့်ပွဲအခမ်းအနားကျင်းမာရတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးဒေါ်ပုံမျိုးနဲ့တရားဝင်အစာဦးသိဖွင့်ပွဲအခမ်းအနားကိုမေလ 19ရက်နေ့ရှင်နာရီကဒေါ်ပုံမျိုးနဲ့ရေမုံနာလမ်းရှိအစိုးရယုံနေရာတွင်ကျင်းမာရန်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်ဦးစိုးသိန်းနဲ့ရန်ကုန်တိုင်းစစ်ဌာနချုပ်တိုင်မှုဗိုလ်ချုပ်ညွန်ဝင်းဆွေနဲ့ရန်ကုန်တိုင်းဒေသကြီးတရားလှတော်တရားသူကြီးချုပ်ဒေါ်စန္နာသွဲတို့ကဖဲချုပ်ဖြတ်ဖွင့်လှစ်ပေးပါတယ်အဒီနောက် ရကုတိုင်းဒေသကြီးအစိုးရဖွဲ့ဝင်ကြီးချုပ်ဦးစိုးသိန်းရကုတိုင်းဒေသကြီးစစ်ဌာနချုပ်တိုင်မှုဗိုလ်ချုပ်ညွန်ဝင်းဆွေနဲ့ရကုတိုင်းဒေသကြီးတရားလှတော်တရားသူကြီးချုပ်ဒေါ်စန္နာသွဲတို့ကမြို့နယ်တရားရုံးကပီးမော်ကွန်းဆိုင်မော်ကိုစက္ကလုံနဲ့ဖွင့်လှစ်ပြီးကပီးမော်ကွန်းအားအမွေးနဲ့သာရေးများဖြင့်ပတ်ဖြန်းပေးကတယောက်လာကြတဲ့တာဝန်ရှိသူများနဲ့အမတ်တရားစုပေါင်းမှတ်တမ်းတပ်ပုံရိ
Salabi, Dani Dazi, dear Ludo, the other Dijo Dosana Tuega. Yagodani Dazi, so yawe, which Joe Uso Dine. Yagodai Satanazo Damu, Pojo Newin Sido Tam. Topo Mune, the Ion Asao de Pulitin, Tame, Panada Zay Donate, a lange Yago Bea be now. Topo Mune, the other G, Uzia Itoga, Jesu Tinscapio Javare. Eddie now, the Ola Zayet down with Shidum Yaga. As I would the drink, Lele Tishu Javare. Mila Sangayaga Pulitre, Dobo Mune, Diao, Bema as I would dema, and then Tausebi, Alia dea don't set a bit Taulama. It's a worship meow guy and I near a bar wing. Tangu Gumre and USA later as I would pibi. Diao don't you do mea and nene. Diasi is a long and yago, a same beer Tomuza, Samanaya, season Tashi down to Yaware. Didn't go to Amiga people try a preparation.